ားလုံးပဲမင်္ဂလာပါရှင်ကျမတို့ channel ကနေတင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့25ရက်အတွင်း25ဝါဝင်းချနီ day 6 weight loss ပဲဖြစ်ပါတယ်ကဲဒါဆိုစလိုက်ကြရအောင် day 6 weight loss လူအများစုဟာဝိတ်ကျစေရန်လောင်ကျွမ်းနိုင်တဲ့ကယ်လိုရီထက်ရောနည်းစွာစားသောက်ရမယ်ဆိုတာကိုသိရှိနေကြပါတယ်လောင်ကျွမ်းနိုင်တဲ့ပမာဏထက်ပိုစားမိရင်ပိုရှန်နေတဲ့ကယ်လိုရီတွေဟာအဆီဘိုအဖြစ်တူလောင်ပါတယ်ထိုကိစ္စပြီးမြောက်အောင်မြင်ရန်လူများစွာဟာလေ့ကျင့်ခန်းခက်ခက်ခဲခဲယူရန်စ조사ကြပါတယ်။ထို theory အတိုင်းသွားလျင်တင်လေ့ကျင့်ခန်းပို့ယူလျင်တင်ပို့ဝိတ်ကျစေပါတယ်။အဲ့ဒီအချက်ဟာမှတ်ကန်ပါတယ်။တင့်ခန္ဓာကိုလှုပ်ဆောင်မှုအားလုံးကောင်းမွန်စွာရှိစေလိုလျင်တင့်ရဲ့နေ့စဉ်စားသုံးမှုဟာမှန်ကန်တဲ့လိုအပ်တဲ့အစားအစာဖြစ်ဖို့လိုအပ်တယ်ဆိုတာတင်သိပါတယ်။တင်စားချင်တာမှန်သမျှစားဖို့စဉ်းစားနေတော့မယ်ဆိုရင်တော့ဝိမမြန်ကြစေရန်လေ့ကျင့်ခန်းကိုလုံးဝအသုံးပြုရမှာပါ။သင်ဟာအာဟာရနည်းပါတဲ့သုံးမရတဲ့အစာတွေကိုအမြဲစားနေမယ်ဆိုရင်တော့သင်ခန္ဓာကိုယ်အတွက်လိုအပ်တဲ့အာဟာရလည်းဖြည့်တင်းနိုင်မှာမဟုတ်ပါဘူး။သင်ကိုယ်ခန္ဓာကိုပြင်းပြင်းထန်ထန်အသုံးပြုပြီးလောင်စာပြန်မဖြည့်နိုင်ဘူးလို့ဆိုလိုတာပါ။ဒီလိုမျိုးလေးစဉ်းစားကြည့်ပါလား။သင်ကားကိုစီအပြည့်မပါဘဲကားပြိုင်ပွဲမှာသင်ပြိုင်ခြင်းမလား။မပြိုင်ခြင်းဘူးပေါ့။ကျမတို့ဟာကိုခန္ဓာကိုတစ်ခါတလေ17လုံးကိုခိုင်းတာထက်စိုးဝါစွာပြုမူမိပါတယ်။အဲ့ဒါဟာသုံးမရတဲ့အတွေးဉာဏ်ပါပဲ။တွေးကြောဆိုင်ရာလေ့ကျင့်ခန်းလုပ်စဉ်မှာသင်အလေးချိန်နဲ့ဆိုင်တဲ့လေ့ကျင့်ခန်းကိုလည်းစောင့်ရက်သင့်ပါတယ်။အဲ့လိုပြုလုပ်ခြင်းဖြင့်အချို့အမြတ်အချို့ကိုရနိုင်ပါတယ်။တစ်ခုကတော့သင်ရဲ့ကြွက်သားတောင့်တင်းမှုကိုတိုးတက်လာစေပါမယ်။ကြွက်သားလေ့ကျင့်မှုဟာသင်ရဲ့ဇီဝရုပ်ဖြစ်ပျက်မှုကိုနေ့တိုင်းအချိန်မှာကောင်းမွန်တိုးတက်စေပါတယ်။ပြောချင်တာကတော့တင်ပါဝဲလှုပ်လှုပ်တင့်ခန္ဓာကိုယ်ကကယ်လိုရီတွေပိုမိုလောင်ကျွမ်းစေတာပါပဲအတားကတော့တင်တီဗီရှေ့မှာထိုင်နေတာပဲဖြစ်ဖြစ်အိပ်ရာထဲမှာမြန်မြန်အိပ်ပျော်သွားရင်တော့ကယ်လိုရီတွေပိုမိုလောင်ကျွမ်းစေပါလေချက်သားလေးချင်းငန်းရဲ့အခြားအကျိုးကျေးဇူးတစ်ခုကတော့တင့်ကိုပိမ့်ပိမ့်ပါပါတွယ်တွယ်လှလှဖြစ်စေတာပါပဲကြည်ကြည်လေးလေးနဲ့တောင့်တောင့်တင်တင်ဖြစ်စေမှာပါချက်သားလေးချင်းငန်းကိုပြုလုပ်နေစမှာပဲအခြားပေါ်ပါတဲ့ဝိကြလေးချင်းမှုတွေကိုလည်းတင့်ရဲ့တနေ့တာအစီအစဉ်မှာထည့်သွင်းလှုပ်ဆောင်တင်ပါတယ်။အလွန်အကျွံကြီးကြီးမားမားလှုပ်ရင်မလိုပါဘူး။တပတ်မှာအကျိန်အနည်းငယ်လောက်ပေါ်ပေါ်ပါပါပြုလုပ်ပါ။စားတောက်တဲ့အစီအစဉ်ပုံစံကိုလည်းဆက်လုပ်ပါ။ဒါဆိုတင်ပြောင်းလဲမှုပေါင်းများစွာကိုပြုလုပ်နိုင်ပါမယ်။ဒါကြောင့်ဒီအခြေခံနည်းဖြင့်တင့်ရဲ့အလေးချိန်ကိုအထီးရောက်ဆုံးလျှော့ချနိုင်မှာဖြစ်သလိုအကောင်းဆုံးနည်းလမ်းတစ်ခုကိုပေါင်းစပ်ထားတဲ့မှန်ကန်စွာစားသုံးခြင်းနဲ့လေ့ကျင့်ခန်းအချို့ကိုပြုလုပ်ခြင်းတို့ကိုတော့တင်လိုက်နာဖို့လိုအပ်ပါတယ်။တိကျစေအောင်တော့တင်မီတိလေးကျင်ငန်းကိုပြုလုပ်ပါစေမစတင်မီတင့်ဆရာဝန်စီတွားရောက်ပြီးတွေ့ဆုံအကြံဉာဏ်ယူဖို့တော့လိုအပ်ပါမယ်တင့်ရဲ့လက်ရှိအခြေအနေထက်ပိုမဆိုးရွားစေခြင်းမူဆိုရင်တော့လေးလံတဲ့ပစ္စည်းတွေနဲ့အလွန်အကျွံလေးကျင်ငန်းလောက်တာကိုရှောင်ကျင်ရပါမယ်တင်ဟာလေးကျင်မှုပေါင်းများစွာကိုလှုပ်ချင်ပြီးတော့အစာစာနည်းနဲ့တွဲဖက်လှုပ်ဆောင်နိုင်မယ်အမြန်ဝိတ်ကျစေတဲ့လေးကျင်မှုပေါင်းများစွာရှိပါတယ်ဒီနည်းနှမျိုးကိုသာပေါင်းဆက်ပြုလုပ်မယ်ဆိုရင်တင့်ရဲ့စူးစမ်းအားထုတ်မှုထက်ပို၍တင်ရရှိနိုင်ပါလိမ့်မယ်။ဝိမမြန်ကြစေမယ့်နီလန်ကတင်ဘလောက်မြန်မြန်ကြချင်တာလဲနဲ့ဘလောက်ကြစေချင်တာလဲဆိုတာအပေါ်မူတည်ပါရယ်။ဆက်လက်ပြီးတော့လဲကျမတို့ channel ကနေပြီးဒီထက်ပိုပြီးတော့စိတ်ဝင်စားစရာကောင်းတဲ့ဝိချာနီအပိုင်းအသစ်တွေကိုတင်ဆက်ပေးသွားမှာဖြစ်လို့ကျမတို့ channel လေးကို subscribe ပြုလုပ်ပြီးတော့ဘေးနားနိုတီဘဲလေးကိုလည်းနှိပ်ထားပေးဖို့မေတ္တာရက်ခံပါရယ်။ကဲနောက်နေ့မှတွေ့ကြမယ်နော်။